ရွေကောက်ပွဲပေါ်တက်ရောက်နိုင်တဲ့အမုန်းစကားတွေသတင်းမှထုတ်လုံးမှုတွေကိုဝိုင်းဝန်းတားမြစ်ကြဖို့ဖီရောင်စုရွေကောက်ပွဲကော်မရှင်ကမြစ်တာရက်ခန့်လိုက်ပါတယ်။ဒီနေ့ရန်ကုန်မှာပထမဆုံးမဲပေးမဲ့လူငယ်တွေတွေ့ဆုံပွဲမှာဖီရောင်စုရွေကောက်ပွဲကော်မရှင်ပြောရေးဆိုခွင့်ရှိသူဦးမြင့်နိုင်ကပြောလိုက်တာပါ။ဒီကနေ့ပြည်သူလူထုအတွင်းဆိုရှယ်မီဒီယာအသုံးပြုမှုဟာမြန်မာပြည်ရှိပြည်အမုန်းစကားနဲ့သတင်းသူသတင်းမှတိုက်ခိုက်ခြင်းမမှန်ကန်တဲ့သတင်းများဖြန့်ဝေခြင်းလို့ရှိနေတာကိုအားလုံးအသိပဲဖြစ်ပါတယ်။ဆိုရှယ်မီဒီယာပေါ်ကတိုက်ခိုက်နေမှုတွေကဒီမိုကရေစီဖြစ်စဉ်များကိုဆိုးဝါးစွာထိခိုက်စေနိုင်တယ်ဆိုတာအားလုံးတွေ့ကြရမှာဖြစ်ပါတယ်။မကြာခင်ကျင်းပတော့မယ့်2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာအဲ့ဒီလိုအမုန်းစကားနဲ့တိုက်ခိုက်မှုတွေသတင်းအမှားထုတ်လွှင့်မှုတွေရှိခဲ့ရင်ရွေးကောက်ပွဲအပေါ်လဲတက်ရောက်နိုင်တဲ့အတွက်ဝိုင်းဝန်းသားမြစ်ပေးကြဖို့တဲ့ရောက်လာတဲ့သူတွေအားလုံးကိုမြစ်တံရက်ခံအပ်ပါတယ်ဒါကြောင့်ပြည်သူတွေသတင်းမှန်ရရှိဖို့ပြည်ထောင်စုရေကောက်ပွဲကော်မရှင်ရဲ့လူမှုကွန်ရက်စာမျက်နှာကိုလည်းမကြခင်ပြန်လည်ဖွင့်လှစ်သုံးပြုမယ်လို့ဦးမြင့်နိုင်ကပြောပါတယ်။အဲ့ဒီစာမျက်နှာမှာတော့ရေကောက်ပွဲအကျိုး၊ရေကောက်ပွဲနဲ့ရေကောက်ပွဲပြီးကာလတွေမှာဆောင်ရွက်မဲ့သတင်းချက်လက်တွေ၊မဲဆန္ဒရှင်၊သိပညာပေးရာတွေကိုပြည်သူတွေထံလှည့်လင်းမြန်မြန်တင်ပြမယ်လို့လည်းသိရပါတယ်။2020ထွေထွေရေကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့မဲပေးဝင်ရှိသူဦးရေ39သန်းကျော်ရှိမှာပါ။